ဖြစ်ခင်ရပါတော့မိတ်ဆွေများအားလုံးကိုကျွန်တော်တို့ရဲ့လူဦး Family YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာအားလုံးကိုလည်းမင်္ဂလာပါလို့ကျွန်တော်ပုံမြတ်ထင်မှနှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာကျွန်တော်ဆရာကြီးမင်းသင်္ခါဤဖြစ်ချင်တာဖြစ်မောင်ဘာချင်းဆိုတဲ့စာအုပ်ကိုအပိုင်း၅အနေနဲ့ဆက်လက်ဖတ်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်နဲ့အတူအဆုံးထိလိုက်ပါနားဆင်ခံစားကြည့်တော်မူကြပါအောင်ခင်ဗျာမောင်ဘချင်းနဲ့ရှာတချောင်းပိုင်ရှင်ဤတို့လင်းမောင်ဘချင်းနဲ့ဥက္ကန္တီတို့သည်အတူတကွနေထိုင်ခဲ့ကြလေ၏ယုံချင်းရက်ကိုရောက်တော့မည်ဖြစ်၍မောင်ဘချင်းကဥက္ကန္တီအားဒီကနေ့ယုံချင်းပဲဥက္ကန္တီကျုပ်များအမှုရှုံးသွားရင်တော့ဒုက္ခပဲဗျာဟုပြောလေ၏စိတ်ချပါကွာမင်းမဲနိုင်ပါပါဟုဥက္ကန္တီကပြောလေ၏ပေါ့ဖော်ကြီးရဲ့ညကန်းတစီမျိုးကျုပ်ကိုအာမပေးပါနဲ့ဗျာသူတို့ကတောင့်တင်းတယ်ငွေရှိတယ်ကျုပ်မာကဟုမောင်ဘရှိကပြောလိုက်ရာဥက္ကန္တီကမျက်စိပေါက်ကလေးကျဉ်၍သွားသည့်အထိယုံလိုက်ပြီးသည့်နောက်အဲ့ဒါကြောင့်မင်းကမင်းရဲ့ရန်သူဥရွှေကြီးကိုနိုင်ပါကွာတသလုံးရှင်ပြန်ကြရရင်လဲနောက်ဆုံးမှာမင်းမဲနိုင်ပါကွာဟုပြောလေ၏ဘာဖြစ်လို့လဲပေါ့ကိုကြီးဟုမောင်ဘချစ်ကပြန်၍မေးလေ၏မင်းကိုအလွယ်ဆုံးဥပမာကလေးတစ်ခုပြောပြမယ်ကဲငါရဲ့ဗဇက်ထဲကိုကြည်စမ်းဟုဆိုကဥက္ကန္တီကဗဇက်ကိုဟား၍ပြတဲ့ဖြင့်မောင်ဘချစ်ကကြည်ရလေ၏ကဲငါဗဇက်ထဲမှာရှာရှိရလားကွာဟုဥက္ကန္တီကမေးလေ၏ရှိပါတယ်ဗျာဟုမောင်ဘချစ်ကဖြေလေ၏ကဲဒါဖြစ်ရင်ထပ်ပြီးကြည်စမ်းပါအောင်လေငါပါဇက်ထဲမှာသွားရီကောစုံစုံလင်းလင်းရှိရလားကွာဟုဆိုကဥက္ကန္တီကပါဇက်ကိုဟ၍ပြပြန်၏သွားရီကတော့စုံစုံလင်းလင်းမရှိတော့ဘူးပြို့တချို့ကြိုးကုန်ပြီဟုမောင်ဘချစ်ကပြန်၍ပြောလေ၏အေးဒါဖြစ်ရင်ထပ်ပြီးမေးရအောင်မယ်သွားနဲ့ရှာနဲ့ဘယ်သူကမာတယ်လဲဘယ်သူကအုပ်စုများတယ်လဲကွာသွားကမာတယ်ဗျာသွားကအုပ်စုများတယ်ဗျာရှာကပျော်လဲပျော်တယ်ပြီးတော့တချောင်းနဲ့ရယ်ကောင်းပြီငါ့ရဲ့ဗဇက်ထဲမှာသူတို့ဟာအမြဲတမ်းရံဖြစ်နေကြတာကွာရှာကိုသွားကကြိုက်ပြစ်ဖို့အမြဲတမ်းကြံစီနေတာပဲရှာကလည်းလွတ်အောင်ရှောင်တိတ်နေရတယ်ကွာပြီးတော့ရှာကသွားကိုအမြဲတမ်းထိလိုက်တို့လိုက်နဲ့လုံနေတာပဲဒါပေမဲ့နောက်ဆုံးမှာမာပါတယ်အုပ်စုတောင့်ပါတယ်ဆိုတော့သွားတွေဟာတချောင်းပြီးတချောင်းကျိုးရတော့တာပဲရှာကတော့ပြော့ပြော့ကလေးနဲ့အနံ့ယူသွားတယ်ဒါကြောင့်လောကကြီးမှာအမာခံတွေကိုမကြောက်စမ်းပါနဲ့မောင်ဘချစ်ရဲ့ဟုဥက္ကန္တီကပြောလိုက်ရာမောင်ဘချစ်သည်ဟဲ့ဟဲ့ပက်ပက်ရေမောရွေးကတိကတ်သက်ဗျာဟုပြောလိုက်လေတော့ဤထို့နောက်၎င်းတို့နှစ်ဦးသည်တရားရုံးသို့ထွက်ခဲ့ကြလေတော့ဤတရားရုံးသို့ရောက်လျင်ဥက္ကန္တီငှားရမ်းထားသောရှင်နေကြီးကိုတွေ့ရပြန်ဤရှင်နေကြီးကဥက္ကန္တီကိုတွေ့လျင်ဒီနေ့အမိန့်ချမဲ့နေ့ပဲဗျဒါပေမဲ့မပူပါနဲ့ကွာကျုပ်တို့နိုင်ပါပါဟုပြောလိုက်ရာဥက္ကန္တီကနိုင်တာရှုံးတာရှင်နေတယောက်ရဲ့အလုပ်မဟုတ်ပါဘူးဗျာအမှုနိုင်ရင်တရားခံလွတ်မယ်အမှုရှုံးရင်တရားခံထောင်ကြမယ်အမှုရှုံးလို့ရှိနေထောင်ကြတာတော့မရှိပါဘူးဟုကိုယောကာယနိုင်လာသောဇကားကိုပြောလိုက်ရာရှိနေကြီးကတော်တော်ကိုမဟုတ်မဟုတ်ပြောတတ်တဲ့ပေါ့ဖို့ကြီးပဲဟုပြောလေ၏ထို့နောက်တရားသူကြီးရောက်ရှိလာပြီလင်နဘသောရှိနေများ၏လျှောက်လဲခြင်းများကိုကြားနာစစ်ဆေးပြည့်၍မောင်ဘချစ်အားအမှုမှတရားသေးလွှတ်ရန်အမိန့်ချမှတ်လိုက်လေ၏ထို့ကြောင့်မောင်ဘချစ်သည်ဝမ်းမြောက်စွာဖြင့်ဥက္ကန္တီ၏ပခုံးကိုဖက်လိုက်ပြီးလင်ကျုပ်ထုံမကြတော့ဘူးဟုပြောလိုက်လေ၏ထိုအခါ၌ဥက္ကန္တီကဒီလိုရှိတယ်မောင်ဘချစ်ဒီလောကကြီးမှာပူဇော်ကောင်လူမနေရဘူးကွပင့်ကူလူနေတတ်ရမယ်ဟုပြောလိုက်သည်ဖြင့်မောင်ဘချစ်ကဘယ်လိုလဲဗျခမရပြောတာကျုပ်နားမလည်ဘူးဟုပြန်၍မေးလိုက်ရာဥက္ကန္တီက
ဘိုးရဲရက်တဲ့ဘိုးကြီးကလေးတွေထုတ်ပေးတဲ့ဘိုးစားကောင်ကိုမင်းမြင်ဘူးတယ်မဟုတ်လားအဲ့ဒီအကောင်ဟာသူ့ဖင်ထဲကအမြင်ကလေးတွေထုတ်တာပဲကွာအဲ့ဒီအမြင်ကလေးတွေနဲ့အိမ်ဖွဲ့ပြီးအထဲမှာသူကနေတယ်အိမ်ကိုလှုပ်ရင်းလှုပ်ရင်းနဲ့ပဲသူဟာသူ့အိမ်ကလေးတွေကထွက်လို့မရတော့ပဲထောင်ကျရှာရတော့တာပဲဟေးအေးဒီလိုပဲပင့်ကူကလည်းသူ့ဖင်ထဲကအမြင်ကလေးတွေထုတ်ပြီးအိမ်လုတာပဲမဟုတ်လားဒါပေမဲ့ပင့်ကူကတော့ဘိုးစားကောင်လိုထောင်မကြဘူးကွာလွတ်လွတ်လပ်လပ်နေရတယ်အဲ့ဒီတရဝဏကောင်မှဖင်ထဲကအမြင်ထုတ်တာချင်းလဲတူတယ်အဲ့ဒီအမြင်ကိုအိမ်လုတာချင်းလဲအတူတူပဲကွာဒါပေမဲ့တကောင်ကလွတ်လွတ်လပ်လပ်နေရတယ်တကောင်ကကျင်းကျင်းကျက်ကျက်နဲ့နေရတယ်ဒီဥပမာကိုယူပြီးလောကကြီးမှာဘယ်ကိုဘယ်လိုနေထိုင်ရမယ်ဆိုတာသဘောပေါက်စမ်းပါကွာဟုတ်ရှီလျားစွာပြောလိုက်လေ၏ဥက္ကန္ဒီစကားကိုနားထောင်ပြီးနောက်မောင်ဘချစ်ကဥက္ကန္ဒီကတော့တကယ့်ကိုလောကကြီးရဲ့အကြောင်းကိုကြံကြံစီစီတွေးတောတာကိုဟုတ်ချီးမွမ်းလိုက်ရာဥက္ကန္ဒီကမင်းကငါ့ကိုချီးမွမ်းတဲ့အတွက်လက်ဖက်ရည်တိုက်ရတော့မှာပေါ့ကွာဒါပေမဲ့ဟောရီရှိနေကြီးကတော့ငါ့ကိုမချီးမွမ်းပါလားအဲ့ဒီတော့သူ့ကိုလက်ဖက်ရည်မတိုက်နိုင်ဘူးဟုတ်နောက်လိုက်ရာရှိနေကြီးကပြုံးလျက်ဒီလိုရှိတယ်ပေါ့ကော်ကြီးရဲ့ဟုတ်ရှိရှိတုန်းကတရုတ်ပညာရှိကြီးကွန်ဖြူရှက်စာလမ်းလျှောက်ထွက်တုန်းမှာကလေးနှစ်ယောက်စကားငင်းခုန်နေတာကြားရတယ်ဗျဒါနဲ့ကွန်ဖြူရှက်ကဟေ့ကလေးတွေဘာကူများငင်းခုန်နေတာလဲလို့မေးလိုက်တော့ပထမကလေးကဒီလိုပါပညာရှိကြီးကွန်ဖြူရှက်ကျွန်တော်ကသူ့ကိုပြောတယ်ကောင်းကင်ကနေမင်းကြီးဟာမနက်ပိုင်းမှာကျွန်တော်တို့နဲ့ပူပြီးနေတယ်လို့အဲ့ဒီတော့သူကဘာဖြစ်လို့လဲလို့ပြန်မေးတယ်ကျွန်တော်ကဒီလိုပြောပါတယ်မနက်ပိုင်းနေထွက်စမှာအရှိတ်ဘက်ကိုကြည့်လိုက်ရင်နေကြီးဟာသကောဝိုင်းလောက်ကြီးကိုရှိတာညနေပိုင်းနေဝင်သွားတဲ့အခါမှာတော့နေကိုကြည့်လိုက်ရင်သမင်းစားပကံပြားလောက်ပဲရှိတော့တာကိုကျွန်တော်တွေ့ရတယ်ဒီလိုငယ်သွားတာဟာဝေးသွားတဲ့သဘောပဲမဟုတ်လားလို့ကျွန်တော်ကပြောတော့သူကမဖြစ်နိုင်ဘူးတဲ့သူ့ရဲ့အကြောင်းပြချက်ကတော့မနက်ပိုင်းနေထွက်တဲ့အခါမှာသိပ်ပြီးမပူဘူးတဲ့ညနေပိုင်းကျရင်သိပ်ပြီးပူတယ်တဲ့ဘယ်တော့တောင်ပူတယ်ဆိုရင်စွပြုတ်အိုးတွေဝင်နေရတယ်လို့ပဲတဲ့ဒီလိုပူပြီးပူတာဟာကျွန်တော်တို့နဲ့နေကြီးနဲ့ပူပြီးနီးကပ်လာတဲ့သဘောလို့သူကပြောတယ်အဲ့ဒါကျုပ်တို့နှစ်ယောက်ဘယ်သူမှန်တယ်ပညာရှိကြီးလို့မေးတာကိုကွန်ဖြူရှက်ကမပြေပဲပြုံးနေတယ်ဒါကြောင့်ကလေးတွေကကွန်ဖြူရှက်ခမားဟာပညာရှိဆိုပြီးဘာမှလည်းမတက်ပါလားကျုပ်တို့နှစ်ယောက်ဘယ်သူမှန်လဲဆိုတာလဲမဆုံးဖြတ်နိုင်ပါလားလို့ကလေးနှစ်ယောက်ကကွန်ဖြူရှက်ကိုအပြစ်တင်လိုက်ကြတယ်အဲ့ဒီတော့ကွန်ဖြူရှက်ကဘာမှမပြောပဲယုံကြည်အဲ့ဒီနေရာကထွက်သွားတယ်ဆိုလိုတာကတော့အသိဉာဏ်မရှိတဲ့ကလေးတွေရဲ့အပြစ်တင်ခြင်းပဲဖြစ်ဖြစ်ချီးမွမ်းခြင်းပဲဖြစ်ဖြစ်ဘာမှအရာမရောက်ဘူးဆိုတဲ့သဘောပဲဒါကြောင့်ကျုပ်လိုအသိဉာဏ်မရှိတဲ့ရှေ့နေခန့်ညံ့ညံ့တယောက်ကပေါ့ဖော်ကြီးကိုချီးမွမ်းဖို့ခက်နေပါတယ်ဟုတ်ပြောလိုက်ရာဥက္ကန္ဒီကတောက်ကျိုးနေတော်တဲ့ရှာတချောင်းပိုင်ရှင်ပေပဲကဲလက်ဖက်ရည်ဆိုင်သွားကြစို့ဟုတ်ပြောဆိုကရှေ့နေကြီးနဲ့မောင်မချစ်တို့ကိုဖက်တွဲ၍လက်ဖက်ရည်ဆိုင်စီသို့ခေါ်သွားလေတော့တည်းတိုက်ဟန်းနဲ့ဝံဝုကိုအနိုင်ယူသူဒီနေ့တည်း၌မောင်မချစ်နဲ့ဥက္ကန္ဒီတို့သည်၎င်းတို့ဤတဲကလေးတွင်း၌ထိုင်၍စကားပြောနေကြလေ၏မောင်ဘချစ်လဲအခါကြီးကိုတောက်လိုက်စကားပြောလိုက်လို့၍နေလေ၏ဥက္ကန္ဒီရဲ့ရှေ့ကိုကျုပ်ဘာတွေလုပ်ရမယ်ဆိုတာပြောစမ်းပါဦးဟုမောင်ဘချစ်ကပြောလိုက်ရာဥက္ကန္ဒီကမင်းရဲ့ရှေ့ကြီးကိုငါညွှန်ပြရမှာတဲ့မင်းကိုယ်တိုင်ညွှန်ပြရင်ပိုပြီးကောင်းမယ်ကွာဒါပေမဲ့မင်းကတော့တိုက်ဟန်းနဲ့ဝံဟုဆိုတဲ့တောင်ကြီးနှလုံးကိုဖြိုရမှာပဲကွာဟုပြောလေ၏ဥက္ကန္ဒီဤစကားကြောင့်မောင်ဘချစ်သည်ဦးကြောင်ကြောင်ဖြစ်၍သွားလေ၏ဘာဖြစ်လို့တောင်ကြီးနှလုံးကိုဖြိုရမှာလဲဥက္ကန္ဒီရဲ့ကျုပ်နားမလည်ဘူးဗျဟုပြန်၍မေးလေ၏ထိုအခါဥက္ကန္ဒီကဟိုးရှိရှိလုံးကပြုတ်ပြည်ကြီးမှာတိုက်ဟန်းနဲ့ဝံဟုဆိုတဲ့တောင်ကြီးနှလုံးရှိတယ်ကွအဲ့ဒီတောင်ကြီးတွေရဲ့အမြင့်ကိုမပြောတော့ဘူးအကျယ်ဝန်းကိုပဲပြောမယ်အကျယ်ဝန်းကတရုတ်လိုလီခေါ်တာပါကွမြန်မာနိုင်ငံမှာတော့မိုင်လို့ပဲမှတ်ထားလိုက်ပြီးတော့စူတူရန်လီပေါင်း
ခုနှစ်ရာကျော်ကျဲဝင်းတွေကွာအင်မတန်ကြီးမတဲ့တောင်ကြီးတွေပေါ့ကွာအဲ့ဒီတောင်ကြီးနှလုံးရဲ့မြောက်ဘက်မှာအသက်90လောက်ရှိတဲ့အဖိုးကြီးတယောက်နေတယ်ကွာသူကသူ့အိမ်ကနေခုနံမျိုးကိုသွားတဲ့အခါတိုင်းတောင်ကြီးနှလုံးကိုခက်ခက်ခဲခဲမင်းမင်းမမ်းကြော်တက်ပြီးမှသွားရရှာတယ်အဲ့ဒီတော့အဖိုးကြီးဟာသူ့မိန်းမနဲ့တိုင်ပင်နဲ့ရှင်မကြီးဟောဒီတောင်ကြီးနှလုံးကတော့ငါ့ကိုတော်တော်ဒုက
Eri kama, apa jika? Siapa dong ini nunggu cobi daro hobi? Eri kah tua lara, ni zaman itu bermaga bi, bermaga orang lu, yang milai bare. Khususnya, ugan dia, sekarang yang lain ledo i. Aga, puji ni apa jiba lah ya? Di dong ini nunggu mian, puji kala cobi melu jane. Apa jika le, macam ni mulu madau, ni zaman itu bermaga bermain lu dong, tuga milai dia. ตัวเราเลยผู้จีนเนี่ยผู้จีนผู้มองว่าสิ่งก็เบี้ยวยี่เบี้ยวไหลเลยเอ๊ะสบีเบี้ยวยาเอาไหมผู้จีก็เอริโดบาเบี้ยวเดเลยสุดโรมาบูบานเนี่ยเชื่อมาเย่ยี่จารุกูผู้ให้เป็นเลยเรามาตัวเบี้ยมาบ่รู้เบี้ยวไหลเด็กกว่าผู้ให้เป็นเลยสุดละมันจูเรียเย่ต้องแบบมาชีเด็กกว่าไซเบเรียเนี่ยส่วนโนไม่ค่อยจาระบ่กว่า Puji ni deh, ni ane soye, wujud mah, wujud ye berkuah. Eh, eri lu ne, puji ha, tu dah dong yau ye, tu mungkin dia yau ye, tu ye, ngayau dah, tahun ni gua sah puro rahwe he. Bau lu ne, bau deh duga bau, kau biasa ne, kau lu ga kau ne, lu ngan sah jaro rahwe. Eri lu, dulu lu ni rumah, puji ye, ini jenis deh, chan chan sure, musuma dia ye, tak liga, yau lah berkuah. Eri lega le, ngai tua lega sa sihir le. Tu lega le, ya tak mian mizah ruigu, lekelin depan le cungi bisar le. Hu, uguan lega biola ya, mau baca ga. Toto yebu gong le luri bala, hu biola le. Toka nai, uguan lega, mau baca. Mie ane ne da, yebu gong le macin le gua. Puji ni le juara ga, inya si desulu, amya ga damat hara. Hu ciu sura luri yau ga. Puji dahwa dongji pioni le ni aku yau labi, aju jang miro, dongu pioni mana tiba liyo gua, eri lo, hucu ga, haha bebe, jemo labi, todo mai mere puji we, kamyaru di dongji bu, belolo di pioja mana, kamyaru piolo go, di dongji liga, pio mere la lu pio bi, haha bebe, yero rabo gua, eri kama, taihan le, wangu dongji bu. Pioni le puji ga, inya si emigan, hucu gu, aden hucu, aden ha, inya si esem hucu, inya si emigan ga, cedeh, di dongji le gu, ngaga pioni ni ama, ngada dama, mabi bu sura ngati le, aku we ngaha, aden guze si biwe, iro, ngati tuan dong, di dongji le ga, ayam yang mah hucu deh bahu, tapi me, aden hucu. คุณซึ่งอาจจะมางาดีตัวเองงามาตารุ่ยสิเอ็มโหล่ะตุรุกะสบีพิจารณ์เลยไหมตุรุกะเตตัวเรื่องข้ามาตุรุยะตารุยกะสบีพิจารณ์เลยไหมโอ้ตุรุเตตัวเองเลยนอกจากตารุยมาส่งนั่นบ่บ่ลามะตารุยกะสบีพิจารณ์มาบ่ตองจีรุยกะตารุยมุ่ยมามาโมโหเพ่ที่ได้แม่นี่มาโมโหล่ะนอกจากมา ฮารุนายาเมตองจีริกาชงบีอาหมาเวพับเพลูเรสุโรฮารุกาสมบัติพิบบอนีเรตองจีริกาพิบบอนุเมชิบุปงเดียนีเรมโหลาเดนโฮชูโลบิโอไลโดยินยาชิโฮชูเลตชูเลลิโดราบัวเอรีโลผู้จีเจ้าขมันลิลิสเวลงลาบุกังเกงกันนัมเมนจิกาเลติดวาวาลิโอนัมเมนจิฮาอัลลุนเอ็มดันสวันเทเดตุเยตานิยากุขอบี ไต่หันเนี่ยวันหูดองจีนลงกูผู้จีช่วยเจนเดนี่ยากูเช่นช่วยไปยามเอลูไม่ไปเลยดาวบอกว่าเอรีเนี่ยก็ทราบีไต่หันดองจีฮะสุวรรณเนี่ยเป็นกูยาวกว่าเลยวันหูดองจีก็รู้ยูนันเนี่ยเป็นกูยาวกว่าเลยผู้จีนี่เลยที่ช่องเนี่ยก็เนี่ยหูนั้นมีหูหันมีกันที่ลุยมีจีพิจารณาเลยกว่าผู้
ဥကွန်လီကရှေလျားစွာပြော၏၎င်း၏မျက်စိပေါက်ကလေးကျင့်သွားသည့်အထိတခိကင်းနှင့်ရေမောလိုက်လေတော့၏ထို့နောက်အခါကြီးတစ်ခွက်ကိုငှက်၍မော့လိုက်လေ၏မောင်ဘချစ်ကယုံတန်းတွင်နဲ့ဒူဘာရဲ့ပေါက်ဖော်ကြီးဟုပြောလိုက်ရာဥကွန်လီကယုံတန်းဆိုတာယုံကြည်လောက်တဲ့ထုံတန်းကိုပြောတာကွာယုံကိုယုံရမယ်မောင်ဘချစ်အခုငါပြောတဲ့စကားမှာသင်္ကန်းစာတွေအများကြီးပါနေတယ်လူဘဝရဲ့အခက်အခဲတောင်ကြီးတွေကိုဘယ်လိုစိတ်ဓာတ်မျိုးနဲ့ချုပ်ပြစ်ရမယ်ဆိုတာပြောပြနေတယ်ပြီးတော့ဆုံးဖြတ်ချက်ခိုင်ခိုင်မာမာနဲ့ဆောင်ရွက်လုပ်ကံရမယ်ဆိုတာလည်းပြောပြနေတယ်အဲ့ဒီလိုလုပ်ကံရတဲ့နေရာမှာဟုတ်ချူးတို့လိုတက်ရောင်ကားတွေကလာလာပြီးစိတ်ပြည့်အောင်ပြောတတ်တယ်ဆိုတာလည်းသတိပေးထားတယ်နောက်ဆုံးမှာဇွဲလုံးလာကြီးမားတဲ့သူတွေအတွက်ကုညီညာဝိုင်းလို့မှိုင်းမမဲ့သူတွေအစင်သင့်ရှိနေတယ်ဆိုတာလည်းသိရတယ်မဟုတ်လားအဲ့ဒီတော့မောင်ဘချေမင်းဘဝရဲ့အခက်အခဲတောင်ကြီးနှလုံးဖြစ်တဲ့ဝံဟုနဲ့တိုက်ဟန်းကိုမင်းဟာဖြိုရမှာပေါ့မင်းနားလည်အောင်ပြောရရင်ဒုက္ခနဲ့တောကဆိုတဲ့တောင်ကြီးနှလုံးကိုဖြိုပြရမှာပဲအဲ့ဒီလိုဖြိုတဲ့နေရာမှာငါဟာချင်းချမ်းရဲ့ငယ်သွားလဲကစားတားကလေးလောက်တော့ဝင်ပြီးကူညီနိုင်ပါတယ်ဟုမျိုးဆူရေမိုးလိုက်လေတော့ဤကျုပ်တောင်ဖြိုတဲ့လုပ်ငန်းမှာပေါ့ဖော်ကြီးကနမင်းကြီးနေရာကဝင်ရမယ်ဥစ္စာဘာဖြစ်လို့မုတ်ဆုံးမကလေးလေးနေရာကဝင်ရတာတော့ဟုမောင်ဘချစ်ကပြောလိုက်ရာဥကွန်လီကငါဟာနတ်မင်းကြီးမဖြစ်နိုင်ဘူးတကယ်နတ်မင်းကြီးအစ်စ်ဟာမင်းရဲ့နှလုံးအိမ်ထဲမှာကိန်းအောင်နေတဲ့မင်းရဲ့စိတ်ဓာတ်ပဲမောင်ဘချစ်အဲ့ဒီနှလုံးအိမ်ထဲကနတ်မင်းကြီးကိုမင်းကိုယ်တိုင်ထုတ်ပြီးအသုံးချတတ်ဖို့ပဲလိုတယ်ဟုပြောလိုက်လေဤတခုသောညနေပိုင်း၌ဥကွန်လီသည်၎င်းဤပယံဆရာတစ်တာလေးကိုလွယ်ကာတဲ့အင်္ဂလိပ်စီသို့ပြန်၍လာလေ၏ဘယ်လိုလဲပေါ့ဖော်ကြီးဒီနေ့ပြန်လာတာစောလာကြည်လားဟုမောင်ဘချစ်ကမေးလိုက်ရာဥကွန်လီကအေးဟုတ်တယ်ကွငါတို့စောင့်နေတဲ့တိုက်ကြီးဟာလုံးဝပြီးစီးသွားပြီကွဒီကနေ့ငါတို့လောက်ခငွေရှင်းတယ်လေကွအဲ့ဒါကြောင့်မင်းကို surprise လုပ်မလို့စောစောပြန်ခဲ့တာပဲကြည့်မြင်နိုင်ဘက်မှာတရုတ်ထမင်းဆိုင်တဆိုင်ရှိတယ်ကွာထမင်းဟင်းသိပ်ပြီးကောင်းတာပဲသွားစားရအောင်အဝတ်စားလဲကွာဟုပြောဆို၍၎င်းကိုယ်တိုင်လဲရေရွံ့၌ရေချိုး၍အဝတ်ဟောင်းကိုချွတ်ကာလျှော်ပြီးနောက်အဝတ်သစ်တစ်စုံဝတ်လေ၏မောင်ဘချစ်လည်းအဝတ်အစားများလဲလေ၏ထို့နောက်၎င်းတို့သည်ရွှေကုန်တိုင်လမ်းဘက်သို့ခြေချင်းလျှောက်သွားကြလေတော့၏ရွှေကုန်တိုင်အနီးကုန်းမြင့်ကလေးတစ်ခုသို့ရောက်လျင်မောင်ဘချစ်ကဥကန်ဒီဒီကုန်းပေါ်မှာတိုက်တကြီးတလုံးပါလားဗျအရင်ကမရှိပါဘူးဟုပြောလေ၏ငါဆောက်တာဒီတိုက်ပေါ်ကွာပြီးသွားပြီလေကွာအဲ့ဒီတိုက်ကြီးဟာတော်တော်ကြီးတဲ့တိုက်ကြီးပဲကွာဒါပေမဲ့သူ့ရဲ့အစာကိုပြောရရင်မင်းအနေနဲ့သိပ်ပြီးအံ့ဩသွားမှာဟုဥဝန်ဒီကပြောလေ၏ပြောစမ်းပါဦးဗျဟုမောင်မချစ်ကဆိုလေ၏သူ့ရဲ့အစာကအုပ်နေကလေးတစ်ခဲနဲ့စခဲ့တာကွာမယုံမရှိပါနဲ့ကွာငါကိုယ်တိုင်အဲ့ဒီအုံနီကဲလေးတစ်ခဲကိုယူပြီးစီခဲ့တာပါကွာတစ်ခဲပြီးတော့နောက်တစ်ခဲနောက်တစ်ခဲနဲ့တိုက်ကြီးတလုံးဖြစ်လာတော့တာပဲကွာအဲ့ဒါကိုနမူနာယူပြီးဘယ်လုံငန်းမဆိုအုံနီကဲကလေးတစ်ခဲကစရမှာပဲကွာနောက်တော့လဲတိုက်ကြီးဖြစ်သွားမှာပေါ့ကွာငါတို့တရုတ်မှာစကပုံရှိတယ်ကွာမိုင်းတသောင်းဝေးတဲ့ခကြီးရဲ့အစဟာပထမခြေလမ်းဖြစ်တယ်ကွာအသေးဆုံးကနေအစပြုခဲ့လို့အကြီးကြီးတွေဖြစ်လာတာပါကွာပြိတ္တကသုံးပုံတက်တဲ့ဆရာတော်ကြီးတွေဟာဘယ်တော့အံ့ဩဖို့ကောင်းတယ်လေကွာဒါပေမဲ့အစကိုပြောမှဆိုရင်ကာကြီးခါခွေတင်ခဲ့ရတာကိုပြောရမှာပဲမဟုတ်လားကွာဒီတော့တီးတီးလေးကနေစတတ်ဖို့ပဲလိုတယ်ကွာဟုဥကွန်ဒီကပြောလေတော့ဤထိုအခါ၌မောင်ဘချစ်သည်တကူလုံး၌ကြက်သီးမွေးညင်းများထ၍သွားသည်အတိစိတ်အားတက်ကသွားလေတော့ဤအစ်စ်ပေါ်ပေါ်ကြီးရဲ့ကျုပ်လဲသေးသေးကလေးကနေစမယ်ဗျာဟုပြောလိုက်လေဤအေးဒါပေမဲ့သေးသေးလေးကစပြီးရက်ထားလိုက်ရင်တော့သေးသေးကလေးပဲဖြစ်နေမှာပဲအစင်မပြတ်ဆက်ပြီးလုံနေရမယ်ဒါမှသေးသေးလေးကနေအေယာမဟာကြီးဖြစ်သွားမှာဟုဥကွန်ဒီကပြောလေဤစိတ်ချပါဥကွန်ဒီဟုမောင်ဘချစ်ကပြောလေဤစိတ်မချနိုင်သေးဘူးကွာ
你这个里干的傻逼，一级撇多来说了，不满撇的都把我表达过，家人嘛，撇是，闹些瑞西人，撇是在地里里过，哎里头，闹些撇是瑞瑞的看嘛来呗，反正这边撇是撇是，谁撇钱没事呗，你这个里个偏僻傻逼男的，谁没有心嘛他，面对谁家男的过，不，五官里个表来呀，忙把这个，谁家把五官里。就你看明天等等木匠啊照顾谁在展开你吧比呀呼表里一度那边拉刚都能要的几面单白转西多得有天门山西多要是给家里多一无关的的得在瑞很两面古马有利益亚马加米那边人说木匠拉多得在瑞很两面要是拉的片拉刚都能无的明显说杀到家里多一都杀到烟吴管理个，嘿，忙八姐，明年呢，什么白肉肉没，白肉肉没，身上比比啦，不没来意。就个咯，就银行业呢，就业年年一股，撇水多嘞，污水几股，一时欧啥呀，叫人往老家进来边。哎，你看嘛，我跟事业业，这屋里头没啥撇呀了的，我们的百姓的体业，没人爱雇佣人呢，爱做没人爱撇呀了个，不比高来六天的。就没嘛，岁岁过来，就看路易路队每年的路费奖加比咱平每边，就一月这个大老板呗，地铁么不发布，不忙把这个表来呀，五管理个，没啥个，爸妈来么好办哪个，第六个就嘛个，爱经营，送啥么西，爱路亚来个，几经营嘞，送啥么西，几经营，几路亚来个，没一月这个爸妈来么好办啦，啊，刚从个罗。都如果没难得了，没别查来什么瓜，没下面，就啥难得了就啥吧，几斤得了几多三把子，哎，这可别麻烦嘞。俺那几家哈，讲么好吧不？六月的那个，这个股奶奶个里瓜，哎哩奶奶个里尼亚的亲个里嘛，多加数嘞，没光说话讲过，难有难不，业绩总白瓜，都过难有难言的，没下六七家的单比瓜。第六么好言咯，六皮椒香一挂，哎里咯，六皮椒没香哦。我刚说嘞，没光说话过，到头别在乎，业绩的，给不不嫩嫩个嘞，啥来三毛五挂？不，由于五管里的周年，本门交班的排骨也有来着咦。来广州那屋的明显说啥都比孬，见面来嘛内月，来广州那天呀，在英格兰西都，瓜子的头是啥样？สักการะเบี้ยวเบี้ยวเนี่ยชาวลาเกจาเลยรออีวันแรกค่ะลุงมดีกูเข้าหนุ่มลงบีมองบ้านเช่นเนี่ยอุกันลีดูดีแต่เอ็งเลี้ยดูยาวต่อขนาดแต่เอ็งเลี้ยอีเชื่อด้วยคงจะลงสีชาอยู่สักการะเบี้ยวนี่จาเลยอีทุกอย่างนายแล้วไม่ต้องอย่าพิจารณาอ่ะมองอดีตจาเลยสิเลยอีแล้วตายยังติดกองไม่พอแล้วไม่ต้องเนียทันยาต้องมีชีวิตฮู้มองบ้านเช่นก็เบี้ยวเลยยาอุกันลีก็老皮皮的看马肉，皮皮闻闻就不挂。老张说的，老贵个里呢，梦里梦外个里不挂。老贵家人的，龙王哥领养没许多股，二里路外挂，没马路也吃下来，弯弯曲曲几匹来，贵贵个里匹来，这看嘞，叫多来不挂。里头王哥地大人，没马的要个，哥哥梦里说的呢，要家哈。你若没录皮罗上位挂，哈哈哈！不表嘞，起码这啥跑看伢啦，住的偏，一弄一嘛，这啥跑看伢啦咯，看伢看啥，白马西罗马嘞，包括伊个，不忙把这个表嘞，地龙好不挂，起手嘞呀哈，起的开嘛，起皮没起人，地伢啦没有挂，这个西的伢没有好不挂，刚变个定瑞嘛。又听路还没有挂，七年前好听的挂，没吃着不来收药，阿拉家娃路听没得大没有挂，挨那个几年，接受了，人家一家嘞也没好讲，听下话嘞挂，挨一天嘛，吃乌苏嘞自家哈，都卡被中没挂，阿妈阿罗吃乌苏了呢，伢嘞路，伢边人嘞，伢嘞路也路，膝盖话嘞挂，比如吃乌苏那个。教育个路也挂，这他妈的，今天偏来哪没有挂？
Di yoga ne, bawa macam orang dah kayu sayi bawa. Di yoga mew, nampak beroma macam ni no uga, hu ugan dia jauh lai lagi. Mamba cika ugan dia zaga gua tu boleh jadi pun, kau tu sasa ni lagi. Belu le mamba cie, ngapio lah belu tu boleh lai gua, hu ugan dia mea mamba cika tu boleh jadi kau ni ni lah boleh, hu jauh lagi. Oh, mengapa le? Jepu kau ni luwe, mau ni deh ma, kau ni ni lah, ngaga belu lobi. Ni apa malay gua? Hu, ugan dia biasa ye, je mau liru i. Tu nau, lagang tu ni jauh di, sekarang biasa biasa ni, ni kerja bi nau, ni ni lah di akanai. Ini abu dun, kalan lan ini lama, bima tu ui, oh he dengu jadi pun, mamba cika. Bohoh ji, bahasa dah lama di buyo, bima dia ye odam be, tu wajib umi dia. Hu, soga. มองจีเรนนายเป็นยี่ตัวเลยทุกตัวยี่ตัวบีนเอาเนี่ยมันจะมีเช่นนายเป็นมองบ้าเช่นเป็นยี่ยาวลาดเป็นอู่กันดีก้าบ้าเช่นอะไรกว่าหูไม่เลยยามองบ้าเช่นก้าฮิฮิคลิมวยเราแบบยาหูเบี้ยวสุดยี่เอียดูเหมือนเลยทุกคนนายอู่กันดีก้าโอ้ทีบีทีบีกงจงใจเองก้าหูดูจีตมีกลิบเอ้เนื้ออู่เองก้ายาวจ้ายาเลย ตัวยาวจ้าก็เลยเนี่ยด้วยด้วยบีงานอะไรจีพยาผู้ไล่ชาวไทยจีพยาผู้ไล่เนี่ยโยนี่ไล่ด่าเอออะคือรอตัวอบีเว่แต่หน้าผู้กองเนี่ยผู้พิจารณาอุบัติเหตุไอ้ยาตัวเวรีทุเรศลิสิมาเกลี้ยมวยพอดอไม่มาไอ้อดันดีแต่ซาเจนแต่ซาเจยุยเจยุยลาลีทุกข์ข้าอุบัติเหตุที่กองมาลีเหตุดังกันเลยอันนี้เอาไปตลอดกูเจนีวาลากูเอ ผู้เบี้ยวไล่เด็กเพียงมองบ้าเชิดก็คิดคะแนนใหญ่ไล่เลยมิ่งอาบายอะไรเลยกว่าที่โลกอาจิมาก็อันยาวเนี่ยดูเรื่องตระวารีอันยาจีเวกว่าแต่เป็นมันนี่เลยงาดีเตี้ยวสีเลยกว่าตัวนั้นมีกูกูเกาลูกคอเลยกว่าไอ้ยาวเนี่ยมียาวเนี่ยตุสีกูตัวบีเป็นลูกเล็กกูเกาที่นี่ยังคงยังลาลูไม่ไล่ยังเป็นรูมายังคงเนี่ยลูกมีอยู่เนี่ยเนี่ยป้าบ้าบ้าบ้าลูกเป็นเบี้ยวเลย ตัวเด็กนี่เด็กนี่มาเป็นเราเป็นเราเวรวยเวรในสุรากูเบ็ดกูมาอดีตมาขังกูตีบีเป็นเจ้าหน้าเวเอเอเด็กนี่จ้ารอกูก็เองกูทำยาได้บาลีเอาเหอะไอ้ดีมาทำยากันดูกูยังเนี่ยบีเวรวยอยู่ตัวเราละกูไอ้ดีข้าจ้ารอมาเวกูก็หาหน้ามีเราเลยเหอะเจ้าสู้ท้าเรื่องเวรวยกูลองจะต้องลองสิเลยกูรอบาดว่าบีเวรวยบาดว่าบีเนี่ย รู้จักรู้มาก่อนผู้อรุณาเวหีตัวเดินหาอันนี้เอาไปตลอดกูเจอรู้ราเวกว่าแต่เนี่ยตัวสังกูลาบีเจ้าตัวเลี้ยสีเดียเจ้าตัวมาลูน่าเดียวกาเทียมมาเทียมมาเนื้อผิวเนี่ยวันเด็กข้าลูมดีกูเก่าหนูลงบีทว่าเด็กข้าเจ็บบาบีอันนี้กูตาจีโลชุนน้องยี่ตัวรู้ราเวมองบ้าเชยผู้อุกันดีกับยศสุดเพียงมองบ้าเชดี จะเข้าเข้าเจ้าหมวยอะไรหรออีนอกจากนี้นั่นนั่นด้วยมองบ้าเชดีจะส่งเด็กกูเลี้ยงเนี่ยเส้นใจอยู่ในเลยทุกคนนั่นอุกันดีก้าเอาบาดายเปลี่ยวเลยงาก้ามิงกูจะที่เดียวพี่องลูกเด่นนี่รอมาเบี้ยจิ้มบัวทีนี้ก้าเลือกเลี้ยงบัวมิหามิชาจันยันเลยทีนี้ด้วยมาบ้าเวแต่แกงาเบี้ยจิ้มเนี่ยนี่ก้ารอตัวก้าสูเร่มาคงสัวกังกูในนั่นเด่นนี่เวเบี้ยจิ้มด่ากว่า รู้เดียวค่ะแต่ที่ไม่เชื่อรู้บ้ามาเยี่ยมจีบัวเสียงอะไรสุราแต่แกก็ตัวข้าเลยไม่เข้าหูอากูดูเลยไม่เข้าหูเอ๊ะทำไมแม่ตัวข้าเชื่อในยันรอกูบอกว่าเลยเนียจูมันนั่นดูเอาไปเงี้ยเลยจ้าไหนเนี่ยกว่าเอร่าเจ้าตัวข้าไม่เชื่อเนี่ยนี่กูเว้ยไปจีนหน้าเว้ยหูอุกันดีก็เบี้ยวเลยยามองบ้าเชิดก็เจ้าก็แต่ที่เชื่อในสิ่งดีกูมาตัวข้าพ่อปนีเลยเว้ยยังน้องก็ที่สิ่งนี้ลงลงไม่ใช่บุญเว้ย ไอ้ดิโรบ่พอใจเอ๊ะแต่ที่พี่เจนได้เข้ามาแต่ที่ไม่พี่ยายเองนี่ส่งอาเปียนแต่ที่พี่นี่กูไม่ได้ยายเองขมยาเปียวเปียวนี่เลยมาคงสัวจีก้าเจ้าสีกูยาวยาวลาลาบ่เปียหูมองว่าเจ้าก้าเปียวเลยยาอู้กันดีก้าฮ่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 า
Chadong kima biya wu. Eri lo lo la yin. E de ga. Cha cha mani ba wu kwa. Hu biyo li. Di ma u gandhi. Kamiya ma. Di te pi on lo de ni. Mishi wu la. Jo ten na ro. Kamiya ma mishi wu ten na be. Papi lo ten dre lo. Kamiya me yin. Kamiya go ra yin. Sin sin ye pi ni ya jang be lo. Biyo ya ma be. Hu. Mang ba chi ga biyo la ya. U gandhi ga. Nyasi ba guli jen dwa di iti. Ni chai swa ye mo la gi nao. Dodo la re gong be. Sin ye ni da ne. The tea pit de ni di raga. The chazi wa gua. Men ale on bioya yen. Uba ma gua. Mong bong jen ye se ya ha. Du gurenga. Bianava mahu ba u gua. Dabi me. Du ribi mong bong jen guro. Bian pisi nang de. Sagangli dungun. Din be like da mahu la. Bamia kelule. Babamia. Kayi yao de. Mi bamia. Sagaya de. Ma imani. A deshi de. These ugly dungun. Tada neve. Mong bong jen ha. Bim chicken ra bim ho la kwa. Hu, yo lai li. Dilu su yin, bopo ji si ma, the tea pit den ni, shi de bo. Hu, mamba che ga ta yue, sa ga e bian yi. Hey gong mamba che. Menga, nga go, tarai se wu nyi dilu, the pi e pi, nyi to ni ra la. Hu, u gwan di ga, yo lai ya, mamba che ga. The tea pit den ni gu ya yin, nao ta, minya do ba wu ya. Hu, yo lai ya, u gwan di ga. A ga gong me. The lao dong di yin yin do. Mingu biya ma bo gwa. Dabi me. Nga bi me ni ha. The te pi ni ta da mo ho hu. Pi chin da gu. Pi se re ni gwa. A la rin. Ma in lao gu. A po dan e. Dabi me. Di a dang do. Ma bi nai gu gu lu. Mingu san da bi ma bi nai me. A san kan nai na da ni. Di ni gu. Nga bi wa me. Be lo le ma wa che. Hu. Yo lai bi li en. Ke. E bi ro. Nau ta ba ma ma mi ne ro. Hu le. Taman biyo su yi. Isa li do yi. Mang ba chen le. San yin dhru san ba u guan di. Hu. Yang le biyo su yi. Isa li do dhri. Ho ge wa kam ya. Siya ji min ting ka yi. Chi chen da pi mang ba chen su re sa u li hu. A bai ngan ni pien. Sa le. Pa biya bi ge ra be. Pi ba re kam ya. A song di. Lai ba na sen kan za bi ge re adu le. Che su miya yi. Tin ya ba re kam ya. Jano ru a long. Nau ta a bai ndi ma. Yang le song dui ja ba zu kam ya. Along, Gujama, Sechanda, Sinang don't leave me as he do, a man yoshin and Javazi, baby, I really, we go Javazi, you know, Pomia Tema.